လာပါရှင်ဒီဗီဒီယိုလေးကတော့ထိုင်းနိုင်ငံတွင်းမှာနေစဉ်စားသုံးသောဟင်းလျာတစ်မျိုးဖြစ်တဲ့ public ကင်လို့ခေါ်တဲ့ငရုတ်သီးကြက်သားကြော်လေးလုပ်ပြမှာဖြစ်ပါတယ်ရှင် public ကင်လို့ဖို့အတွက်အနေတော်လှင်းထားတဲ့ကြက်သားလိုပါမယ်ရှင်ကြက်ရင်အောင်သားကိုသုံးပြုထားပါတယ်ဒီလိုအနေတော်ရွယ်လေးတွေလှင်းပေးရမှာဖြစ်ပါတယ်ပြီးရင်ကြက်သွန်လေးအကြီးကိုလည်းဒီလိုလေးရအောင်လှင်းပေးရမှာဖြစ်ပါတယ်ပြီးရင်တော့ကြက်သွန်ဖြူနဲ့ငရုတ်သီးစိမ်းပါမယ်ရှင်ကြက်သွန်ဖြူကိုနှုတ်ဆင်းထားပြီးတော့ငရုတ်သီးစိမ်းကိုတော့ထားပြရိုက်ထားတာဖြစ်ပါတယ်ပြီးရင်ငရုတ်သီးတောက်အကြီးပါပါမယ်ရှင်အရသာအတွက်တော့ခရုပ်စီငံပြရည်နဲ့ပန်းငံပြရည်အနဲ့ပြီးလို့ရှိရင်တကြားပါမှာဖြစ်ပါတယ်ရှင်စပြီးတော့လုပ်ပါမယ်ရှင်ပန်းစီသားအနှဲငယ်ထည့်ပါမယ်ရှင်စီပူလာရင်ကြက်သွန်ဖြူကိုထည့်ပါမယ်နော်ခဏကြာရင်ကြက်သွန်နီကိုထည့်ပါကြက်သွန်ဖြူနဲ့ကြက်သွန်နီကအနံ့ကောင်းကောင်းမွေးလာပြီဆိုလို့ရှိရင်တော့ကြက်သားကိုထက်ကြော်ရမှာဖြစ်ပါတယ်ရှင်ကြက်စားပြုတ်လိုက်ရင်အရသာကိုစားထည့်လို့ရပါပြီနော်ခရုပ်စီထမင်းစားစွန်းတစွန်းထပ်ပါမယ်ရှင်ကျမကဒီနေ့ဒီတဲ့အိုးကိုသုံးပြထားတဲ့အတွက်လက်ကလှုပ်လို့မရပါဘူးနော်မဟုတ်ရင်အိုးကတူးပါတယ်ဒါကြောင့်မို့လို့အရသာထည့်တဲ့ချိန်မှာမီးလျှော့ပြီးတော့ပုံမှန်လေးကြော်သွားပေးရမှာဖြစ်ပါတယ်ရှင်ငါပြန်ရင်ထမင်းစားစွန်းတစွန်းထပ်ပါမယ်ရှင်တကြားကိုလက်ဖက်ရည်စုံတစုံစာထည့်ပါမယ်ရှင်ပန်းငံပြရည်အနဲ့လက်ဖက်ရည်စုံ၄ပုံတစ်ပုံကိုထည့်ပါမယ်ရှင်တကယ်လို့အယောင်ဖြော့ဖြော့လေးပဲကြိုက်တယ်ဆိုလို့ရှိရင်တော့ပန်းငံပြရည်အနဲ့ကိုတစ်စက်လောက်ထည့်ရင်ပဲလုံလောက်ပါပြီနော်ငရုတ်သီးတွေကိုလည်းထည့်ပေးပါရှင်ပြီးရင်ရေအနှဲငယ်ထည့်ပေးပါရှင်ရေထပ်ပြီးရင်တော့မီးအရှိန်ကိုမြှင့်ပြီးတော့2မိနစ်လောက်ကြော်ပေးရမှာဖြစ်ပါတယ်အကြော်ရီလုံးလုံးလေးကပွက်ပွက်ဆူလာပြီဆိုရင်တော့မီးတတ်လို့ရပါပြီရှင်ဒါဆိုရင်တော့ public ကင်လို့ခေါ်တဲ့ငရုတ်သီးကြက်သားကြော်လေးရပါပြီနော်